Hello, ma'am. Mingla ba kanya? You know, Mr. Factory Facility Service X Useyong Peshkari. Chuzo ba re. Dine jano sharing lo chena garo jano ro di. No, pinya ye saya sabi di le dare kama translation nene keke di chi jawa re. Jano ro document di, ISO standard document di, pyo lo bong kaimbo SOP di, standard operation procedure di, jano ro ye toya me the engineering system ni ma ta ka ba long chin thong lai na ni ja de sa ya sa ran ni chan lo le the o po po mya mya ne a le ka yauk ni do le be ta ka de li ma chan lo ho phat yan ba da byan yan khak khe shi de a ka jaw chan lo a thong de u phit ni ba chan lo di google so a go ta ke ar ma sa di dai ji ba ta ka ba long ma chi ye sa ya sa ran a ye ji de a thong de de ဆိုရဲဆရာနေမျိုးစုံကျွန်တော်တို့ဂူဂယ်မှာကျွန်တော်ရရှိနိုင်ပါတယ်ဒါပတ်စံပေးစရာမလိုအောင်ပဲရရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ laptop တလုံးရှိအောင်လည်းကျွန်တော်အစဉ်ပြေအောင်လုပ်လို့ရပါပြီအဲ့တော့ကျွန်တော်ဒါလေးကိုလည်းရှင်းပြပါရခင်ဗျာโอเคပထမဦးစွာเนาะပထမဦးစွာကျွန်တော်တို့ ဆာဗယ်လေးတစ်ခုပေါ့ဗျာဒီဆာရွက်ကနေပြီးတော့ကျွန်တော်တို့ဟာဒီဆာချောင်းလေးတစ်ခုသို့မဟုတ်ဆာဘာကြီးတစ်ခုလုံးကို translate လုပ်မယ်အဲကျွန်တော်အကြံပေးခြင်းကတော့ကျွန်တော်တို့ရဲ့ဒီ အဲ့ဒီမှာမှာကျွန်တော်တို့ဒီမှာသုံးမယ်ဒီ3ခန်အစိုးရအဝါရအပြာရရှိတဲ့3ခန်ပုံ drive လေးဆိုတာကျွန်တော်တို့ストーリーလုပ်တာเนาะအဲ့ဒီအောက်နားမှာဖိုတိုဆိုတာရှိမယ်ဒီဘက်မှာ translate ကကြီးဆိုတဲ့ဟာလေးနဲ့တရုပ်စာလိုလို့ဂိုရီးယားစာလိုလို့ပုံစံလေးဒီမှာရှိတယ်ကျွန်တော်ရောသွားမှာဆိုလို့ပါအဲ့ကျွန်တော်ပြန်ပြပါမယ်ကျွန်တော်တို့ရဲ့ ပြောထားတဲ့ဂူဂယ်ကပေးထားတဲ့အက်ပလေးတွေအများကြီးတွေ့ရမယ်အဲ့ဒီထဲမှာမှကျွန်တော်တို့ဂျီနဲ့တရုပ်စာလိုလိုကိုရီးယားစာလိုလိုပါတဲ့ အနည်းဆုံးပြန်လို့ရအင်္ဂလိပ်ဆိုရင်အခုဆို60ရာခိုင်နှုန်းလောက်ပြန်လို့ရပါပြီအများကြီးရေးထားတဲ့စလုံးပေါင်းတွေတော့အဖြတ်အတောက်တွေမှန်ရင်မှန်သလောက်ဟိုဘက်ကရီဇတ်ကောင်းပါတယ်เนาะအဲဒီတော့ကျွန်တော်တို့ဒီမှာ Google Translate ဆိုတဲ့ဟာလေးရပါပြီရပြီဆိုရင်ခုနကျွန်တော်တင်ပြခဲ့တဲ့ဒီဟာလေးကိုဒါကျွန်တော်တို့ဆက်လက်ပြေးလိုက်မယ်ပထမဆုံးဖက်စ်ဒီ sentence စာကြောင်းတစ်ချောင်းကိုပဲ copy လေးနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ခုနကတော့ internet gmail
Google Media ကနေပြီးတော့ကျွန်တော် translator တဲက English အပိုင်းကနေပြီးတော့ control V လေးနှိပ်လိုက်နေလိုက်တဲ့အခါမှာဒီမှာကျွန်တော်တို့ Unicode နဲ့ရေးထားတဲ့စာလေးတန်းပေါ်လာပြီနော်တန်းပေါ်လာပြီအဲတော့ဇီဝဗီဒဆိုင်ရာကုသမှုလုပ်ငန်းစဉ်များကိုမှန်ကန်သောအပူချိန်အတိုင်းတာတင့်လျော်သောအဆိုတဲ့အစင်းနဲ့အချင်းတဲ့သို့မဟုတ် Elgarden တို့ကိုမှန်ကန်သော Aeration Level ဖြင့်ပြုလုပ်ရမည်နော်သူအချင်းတဲ့ဆိုတာလေးကိုမပါလာတယ်ဒါဘာပြောလဲဆိုတော့ Biological Treatment Process Must Be Conducted Within the Correct Temperature RangeWith an approximate moisture level and acidic or alkaline เนาะအဲ့တော့ကျွန်တော်တို့က acidic ကိုသူကအကျဉ်းတက်လို့သူကအကျဉ်းပြင်းဘာသာပြန်ပြီးတယ်အဲ့တော့ခုနီးကိုရတဲ့ acidic လို့အပြန်ရေးခြင်းလည်းဖြစ်တယ်เนาะ acidic လို့ပြန်ရေးခြင်းလည်းဖြစ်တယ်အကျဉ်းတက်ဆိုတော့ဒါနည်းနည်းလေးလွဲတဲ့သဘောပေါ်ပါရှိတယ် okay အဲ့တော့ကျွန်တော်တို့ကဒီမြန်မာစာလေးကိုဒီလိုမျိုးလုပ်လိုက်တယ်ပြန်ကျွန်တော်ထပ်ပြီးတော့ control c နှိပ်လိုက်မယ် copy လုပ်လိုက်မယ်တော့လုပ်ပြီးကျွန်တော်တို့ဒီမှာ unit converter rabbit unit converter rabbit converter rabbit converter လို့နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာနော် zogi unicode converter ဆိုတော့တွေ့မယ်အဲ့ဒီမှာကျွန်တော်တို့ rabbit zogi unicode ဆိုတော့တွေ့မယ်ဒါလေးကိုတစ်ချက်လောက်မှတ်ထားပေးပါအဲ့ဒီမှာခုနကတော့ကျွန်တော်တို့ copy ကူးတာက google ရဲ့ drive တဲ့ Google Translator ဖြစ်တဲ့အတွက်သူက Unicode เนาะ Unicode ဆိုတော့ဒါငကိုထဲရဟာကိုကျွန်တော်ဖြတ်လိုက်တယ်ဖြတ်ပြီးတော့ဒီမှာကျွန်တော်ခုနရေးခဲ့တာ Control V နဲ့ကျွန်တော်နှိပ်လိုက်တယ်မဇော်ဂျီဖောင့်လေးရတယ်ဒီဇော်ဂျီဖောင့်ကသုံးမလား Unicode နဲ့သုံးမလားကျွန်တော်တို့ဒီ laptop တွေမှာကျတော့ computer တွေမှာကျတော့ဒါ Unicode ရိုက်ရတာလေးနည်းနည်းအခက်အခဲလေးရှိသေးတယ်လက်ရှိကျွန်တော်ဇော်ဂျီနဲ့ရိုက်နေတဲ့လူတွေပေါ့ဗျာအဲဒီလိုဇော်ဂျီနဲ့ရိုက်နေတဲ့လူတွေအဆင်ပြေတယ်ဗျဒီတိုင်းပဲကျွန်တော်တို့ Facebook မှာပဲဖြစ်ဖြစ်ကျွန်တော်တို့ Google ထဲမှာပဲဖြစ်ဖြစ်ရှိတဲ့ font တွေက Zogi font ဖြစ်နေတယ်ဒါမှမဟုတ် Unicode ဖြစ်နေတယ်ဆိုရင်ဖတ်လို့မရရင်ဒီဟာသုံးလို့ရပါတယ်เนาะအဲ့တော့ဒါလေးကအဆင်ပြေသွားပြီဖြစ်ပါတယ်ဒါဒီလိုဆိုလို့ရှိရင်ကျွန်တော်တို့အနည်းဆက်ဆုံးကျွန်တော်တို့ translate လုပ်လို့ရပြီလုပ်လို့ရပြီဆိုမိမိသိချင်တဲ့ information ကိုရပြီဆိုရင်အသုံးချလို့ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျအခုကျွန်တော်ရဲ့ဒီကျွန်တော်ရဲ့ sharing လုပ်တာလေးကเนาะလူကြီးမင်းတို့အတွက်အဆင်ပြေတယ်အသုံးတည့်တယ်ဆိုရင်တော့ဒါ like and share လေးလုပ်ဖို့ကျွန်တော်အနေနဲ့တောင်းဆိုပြရစီခင်ဗျာကျေးဇူးတင်ပါတယ်အဆင်ပြေကြပါစီလုပ်ငန်းကံကံလေးအဆင်ပြေကြပါစီခင်ဗျာကျေးဇူးတင်ပါတယ်